No, what? Those are the right, is that the side? Is that the side? First one is the side. Is that actually the side? Okay. โอเคดิชินี่อ่ะตะมี้บ่เนาะลุบผู้อยู่ท่าတော့ဒါตะมี้မြန်မာရောပြိုင်မိကလေးอ่ะဗောနော်ဒါပေမဲ့လုပ်ဖြစ်တာဗောနော်မလုပ်ဖြစ်ဘူးဆိုတာဒီလွမ်းနေရှင်လေးလဲထွက်သွားတယ်ပြီးတော့ဒီကြမ်းမှာလဲကိုဗစ်ကလဲဖြစ်သွားရဲ့ဆိုတော့ချိန်ကြီးလဲကြာသွားရဲ့ဒါပေမဲ့ဒီရှင်လေးကိုထွက်ချင်ရဲ့လဲကြာပြီးဒါပေမဲ့အခုချိန်မှာထွက်ရတော့မယ်ဆိုတော့တမီးကအကောင်းဆုံးလဲကြိုးစားထားတယ်ဒီရှင်
ားထဲမှာစီစဉ်ပြစ်သွားပါဘောအကတွေဘာတွေထည့်ညာဘာညာတရကာပေါ့နော်အဲ့လိုမျိုး music video လေးအတွက်အကောင်းဆုံးမြင်စင်ပေါ့အဲ့လိုမျိုးလေးလောက်ဖြစ်သွားတာပါဟုတ်တက်တက်မဲ့တွေကလည်းကြီးတာတယ်ချင်းပုံစံတွေကရောဘယ်လိုဖြစ်ဆက်ကောင်းလဲဖြစ်ဖြစ်တချင်းပုံစံကြီးကတော့ဟိုနော်ဆိုတဲ့အတိုင်းပဲပေါ့နော်ဒါအလုံးကာမလီတယောက်ရဲ့ဘယ်လိုပြောမလဲချွေးချွေးနဲ့နဲ့ပုံစံလေးပေါ့သမီးပုံစံတော့မဟုတ်ဘူးအဲ့လိုဆိုတော့အဲ့ဒီပုံစံလေးမြင်တွေ့ရမှာပါအဲ့တော့တချင်းရဲ့ဒါ music ရောပေါ့နော်သမီးရဲ့ဒီတချင်းလေးကဒီတချင်းလေးရဲ့ music video လေးရောပေါ့နော်နောက်ခုစလုံးကပိတ်သက်ဒီဟိုဘယ်ပါမလဲဘလူးတဲ့ပုံစံပေါ့နော်အခုပြောရမယ်ဆိုရင်တော့အဲ့လိုပုံစံလေးထွက်လာပါပါဟုတ်ဒါ project တွေကဇေတော်နဲ့ activity လိုက်ထားရရလဲကြီးကြတယ်ဟုတ်အတူတူဘလူးတော့ရွေးချယ်ပြီးတော့ activity ဒါကျင်းပတာဖြစ်တယ်ဟုတ်ဒီချင်းလေးအဓိကတော့ရွေးချယ်ပြတာဆက်ပထမဆုံးစဉ်းစားလိုက်တာ no set ချင်းမှာဒီချင်းလေးကိုဒါ DJ ဘိုင်းနဲ့ beat နဲ့ပြန်တီးမယ်ပေါ့အစားတော့ဒီချင်းလေးက band နဲ့တီးထားဆိုအဲ့နဲ့အလုပ်ဖြစ်မယ်ဆိုပြီးတီးလုံးလေးကိုလုပ်ဖြစ်တဲ့အချိန်မှာအဲ့ဆိုရင်လို့မမေနဲ့တိုင်ပင်ပြပါအဓိကတော့ဗောနမမေနဲ့တိုင်ပင်ပြတော့မမေဒီချင်းလေးကိုဒါမိုးပေါ့နော်ဒီဒီ project ကြီးကဒါကိုကြီးနဲ့ဗောနသမီးကအဲ့ဒီ project ကြီးကိုလည်းကြိုက်တယ်ငယ်လေးတွေကလေ၈တန်း၉တန်းလောက်တည်းကအဲ့လိုမျိုးပွဲပြပါဆိုလို့ရှိရင်လည်းအဲ့လိုအများနဲ့တော့ line မကြည့်ဘူးဒါပေမဲ့ညင်လို့ရှိရင်အဲ့လိုမျိုးလေကြိလိုက်တယ်ကြိုက်တယ်အဲ့လိုမျိုးဆိုတော့ဒီ project ကြီးကကိုကြီးနဲ့ရိုက်ချင်တယ်ဆိုပြီးတော့အဲ့နဲ့ရိုက်ဖြစ်သွားတာဗောနအဲ့လိုမျိုးရိုက်ဖြစ်သွားတော့ဒီလိုမျိုးလေးဖြစ်သွားတာပါ dance တွေပါရောထည့်ပြသွားတာပါအဲ့ကွယ်တော့အစရောဘယ်လောက်ကျင်လာလဲကာလာဘယ်လောက်ကျင်လာရလဲ၄၅ရက်၆ရက်အဲ့တပတ်နီးပါပေါ့နော်အဲ့လိုမျိုးတပတ်ကိုတစ်ခါနှစ်ခါတစ်ရက်နှစ်ရက်ပေါ့အဲ့လိုမျိုးတော်တော်ပြောကျင့်ပြတယ်ကိုကြီးရရင်တော့ပဲဒါအကပိုင်းနဲ့ပတ်သက်ပြီးတော့လည်းသမီးကိုသင်ကြားပေးတယ်သူရဲ့အကထွင်တာပေါ့အဲ့လိုမျိုးဆိုတိတ်တော့မကြာပါဘူးအကလည်းဟိုအများကြီးမပါဘူးပေါ့နော်တချင်းတစ်ပုံလုံးပါတာမဟုတ်ဘူးဒါပေမဲ့ဟိုပိတ်သက်ဒီဟိုပျော့ပျော့လေးပေါ့နော်ကားတယ်ဆိုတာလေသမီးကလည်းအကကိုရမ်းကြိုက်တယ်ဒါပေမဲ့သမီးကမြန်မာအကပဲကားတာလေအဲ့လိုမျိုးဆိုတော့ဟိုဒီလိုမျိုးဒီဒီလိုခစ်ပေါ်ဒီဘက် dance pack ကိုကြာတော့သမီးလည်းဆက်ပြီးတော့လေးလာခြင်းလေးရပေါ့နော်ဒါပေမဲ့ဒါလေးကတော့အဆန်းလေးကကြည့်ထားပါဟုတ်ဟုတ်ကဲ့ပါဒါကျဲသွားတော့ပြောဆို project team မှာဒါ basic ပြန်ဆိုတော့တောက်နေဆက်ပါတယ်ပါတယ်ဟုတ်ဘုရားလည်းဒီမှာဒီကိစ္စမှာစေလို့ရွေးလိုက်တာများဟုတ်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 ဘုရားပြောရတဲ့အခါမှာကျတော့ဘုရားဘယ်လိုခက်ခဲကြည့်တယ်ကြောက်ခဲရတာလဲအခက်ခဲကမရှိဘူးတမီးကအရန်ခွီနေလို့ပြဿနာတက်တာဟောဆိုတော့ဟိုအခက်ခဲမရှိဘူးဆိုတာတခြားမြည်ပြီးဆိုရင်မင်းသားနဲ့MTV ရိုက်တဲ့နေ့ကြမှာဒါ music video ရိုက်တဲ့နေ့ကြလို့ရှိရင်တွေ့တယ်ရိုက်ကြရတယ်ဆိုတော့နည်းနည်းလေးတော့ရှိန်မှာပေါ့နော်တမျိုးကြတော့မရှိန်တာတော့မဟုတ်ဘူးဒါပေမဲ့အဲ့ဒီရှိန်မှာတမျိုးက music video တွေအကလည်းတိုက်တယ်ပြီးတော့ဟို meeting တွေလည်းလုပ်တယ်ပြီးတော့အဲ့လိုမျိုးပေါ့နော်သွားရိုက်တာကလည်း beach မှာသွားရိုက်တာဆိုတော့ဟိုပြောရမယ်နည်းနည်းလေးခင်သွားတာပေါ့နော်နည်းနည်းရင်းနှီးသွားတဲ့အချိန်ကျတော့တရုတ်ဆောင်သွားတဲ့ဘိုင်းမှာလည်းခက်ခဲရတော်တော်မရှိဘူးပေါ့နော်မရှိတဲ့လောက်ရှားတယ်အဲ့လိုမျိုးဆိုတော့အရရလည်းအရင်ဆင်ပြေတယ်အဲ့တော့music video လေးထွက်လာလို့ရှင်တော့အားလုံးသိရအောင်တရားရိုးတဲ့ခန်းတော့ပါလား MP3 ရဲ့မှာရိုးတဲ့ခန်းနေဟာရိုးဝဲရိုးနေတာတာပါဟိုအဓိကတော့ရိုးမှာပေါ့အချစ်သချင်းပဲနေနော်အဲ့တော့အချစ်သချင်းလေးဆိုတော့ရိုးတဲ့ခန်းလေးလည်းပါတယ်ပြီးတော့ရိုးတာထက်ဆိုတော့ချစ်ဖို့ကောင်းတယ်ချစ်ဖို့ကောင်းတဲ့ဘက်ကိုပိုရောက်တယ်ချင်းလေးရတယ်ချစ်ဖို့ကောင်းတယ်ပြီးတော့ကတာလေးရလည်းချစ်ဖို့ကောင်းတဲ့type လေးပဲပေါ့နော်ကထားတာဆိုတော့လေအားလုံးကြိုက်နေတယ်မယ်လို့ထင်ပါတယ်ဒီချင်းလေးကသမီးရဲ့ဒုတိယမြောက်တချင်းအစ်စ်လေးဖြစ်တယ်ဒီချင်းလေးကိုဒါ16ရက်နေ့ပေါ့နော်ဒီလထဲမှာ16ရက်နေ့ကြာလို့ရှင်ဒါထွက်ရှိမှာဖြစ်ပါတယ်အားကြောင့်မလို့အားလုံးပဲဆောင့်မြေပြီးအားပေးကြပါပြီးတော့ဒီချင်းလေးအတွက်သမီးအများကြီးကြိုးစားအားထုတ်ထားတယ်ပေါ့နော်သမီးတွေမဟုတ်ဘူးဒါကိုရင်းတော်တို့လည်းအားထုတ်ထားတယ်ပြီးတော့ protection team ပေါ့နော် 7 sense ဒါ 7 sense team ကလည်းကောင်းဆုံးကြိုးစားထားတယ်အားကြောင့်မလို့အားလုံးဒီလိုကြိုးစားထားတဲ့ကြံတာမျိုးဒီနေ့ဒီချင်းလေးထွက်လာလို့ရှင်တယ်အားလုံးပဲစောင့်ကြည့်ပေးကြပါအောင်အားပေးကြပါအောင်ကြိုးစားပါမယ်ဟုတ်ပါတော့တော့တပည့်တို့အားလုံးကခင်းလေးလိုပဲနေကြတယ်ငယ်ရရလည်းပြည့်နေတယ်ဟုတ်ပဲကြိုးစားတာကဒီရက်ခရက်ခရက်ကြိုးစားရအောင်ဘယ်လိုလဲကစားရမှတ်သမီးကဟိုဘယ်လိုမလဲ
มีอะไรเนี่ยสุดที่เนี่ยจะมีอะไรเช่นกันใช่ไหมเลยบ้ามันไม่เบี้ยวโอ้ไม่เลยไม่มีจ้าบ้าไม่เลยบ้ามันไม่มีจ้าบ้านอ่ะแล้วมันจะจะมีอะไรคือทั้งหลายทั้งหลายเฮลุมันนี่อะไรมาทั้งหลายพี่อ่ะจะรอจ้ามาจะมีอะไรทั้งหลายพี่อ่ะจะมีอะไรมาติดไอ้สิ่งมาจะมีอะไรอย่างนั้นหรือเป็นแม่พี่อ่ะลูกชิวหรืออันเนี่ยที่เนี่ยพี่อ่ะที่เนี่ยที่เนี่ยฮาลุจ้าอันเนี่ยจะมีอะไรบ้ามันไม่ติดไม่อะไรพี่อ่ะเฮ้ยเนี่ยพี่อ่ะเราเนี่ยไม่จีบเราบ่เลยก้าวหนีเลยจ้าเลยพี่อ่ะเราเนาะบ้ามาเราช่วยดูไม่ใช่หรอเยอะอ่ะดิเนี่ยปกติอ่ะมาโกมันไม่ได้ไม่ได้สุดตัวเลยมีได้ตัวจะใส่ออกเยอะทีอ่ะอเมียอเมียบ่ามาไม่เจออเมียก็ไม่เจออ่ะอเมียดิอะไรโหลงว่าหลุดท่าแล้วไม่หูตะมี้โหมีบาเดียวนี่แล้วชุบไปเลยเปล่ามั้ยชุบดีท่าမျိုးแล้วไม่ใช่หูอภิยอเมียบ่เนาะ2รอบลงมั้ยอม่าโหบ่เนาะตะมี้มีตาสุวินเนี่ยอารมณ์อะไรโหตะมี้ก็เลยลุละไปไปท่าเลยตะมี้ก็เลยไปเปล่ามั้ยกูอ่ะซูนี่เนาะตะမျိုးบ่เนาะกูอ่ะซูนี่เนาะน่ะมีมาเนี่ยลงว่าโหชุบท้าจ้ามาบ่เนาะだแม้กูอ่ะเลยตะเมียก็เลยเล็งมาอ๋อรู้หนีเลยอัตไนลงหนีเลยอะคาลีมาซูเลยอะไรเหมือนซะเมมี่รู้ฟีรว่าเลยอีซิบาเลยตะမျိုးบ้ามาเลยไม่เปียวบ้ามาไม่เปียวซะอะคูมาไม่เปียวอ่ะบ่พออิงไงเนี่ยก็เลยบ้ามาไม่เปียวครับก็ก็นะบูตุละเปียวบูตุอ่ะสั่นใต้ดาเปียวชิชิแบบนี้เนี่ยไอ้ไส้เจ็ดเนี่ยซีเรียลเนี่ยกาวเนี่ยไม่เคยกินเลยใช่ตะเมียล่ะคือเฉิงมาก็ตะเมียอะไรอะยังตะคู่คู่โซโลชิ seriously เลยไอ้โหลမျိုးอะเมียนไม่เลิกชิงだแม้ตะคาลีเนาะเนี่ยผิดตาบ่เนาะหลูเบ้อเนาะไอ้โหลမျိုးก็คาลีจ้าโซชิงเนาะชื่อได้สิ้นเน็ดได้สิ้นนี่ชื่อได้โหลไอ้โหลမျိုးนี่ชื่อได้だแม้โกนี่เนี่ยเฉิงมาบ่เนาะตะก็တော့ไงบ่ดีแหละだแม้โกณีได้เฉิงมาเปียวๆเลี้ยงเล่นနေပြီးတော့ဒီကတော့တမီးရဲ့ fan တွေအတွက်တချင်းတွေကိုတောက်လျှောက်ထွက်ချင်တာပေါ့ဘာလို့ဆိုတော့တမီးကဟိုခုနတမီးဖြေခဲ့ပါတယ်တောက်လျှောက်လဲတမီးကလူပဲတည်သေးတာတချင်းတွေကမတည်သေးဘူးဆိုတော့တချင်းတွေတည်အောင်လို့တမီးနဲ့တွဲမြင်အောင်လို့လုပ်ရမယ်ဆိုတော့အဲ့ဒီအတွက်ကိုတမီးကအရန်အားဆိုင်နေရတယ်အခုဆိုလို့ရှိရင်လည်း covid တာမပြီးသေးဘူးပေါ့နော်တမီးတို့မှလုပ်တွေပြန်လုပ်နေရပြီ shooting တွေပြီးလို့ရှိရင်အခုလည်းတွားကြရရှိရဆိုတော့တမီးကအလုပ်ကိုတောက်လျှောက်အားဆိုင်နေရပေါ့နော်ငယ်တုန်းကလှုပ်ထားမှာပေါ့နော်ကြီးလာလို့ရှိရင်အကူကဒီအနုပညာဆိုတာလည်းစမ်းရှိရချိန်မှာလောက်ရမယ်ဟာဖြစ်တယ်အဲ့တော့ဟိုတချင်ချင်းရလို့ရှိရင်လည်းတကူကလည်းဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ကြိုတွေးထားလို့မရဘူးအနုပညာဆိုတာအဲ့လိုမျိုးဆိုတော့သမီးပညာရေးဘက်ကိုလည်းအခုလေးကအားစိုက်ထားတယ်ဒါကြီးလာလို့ရှိတယ်ပညာရေးနဲ့လည်းဒါဒီတမူဝဲကြောင့်ပြုလို့ရအောင်လို့ပေါ့နော်သမီးကလုံးဆရာရအများကြီးပဲဒါလို့ကိုယ်ကိုယ်တဘောကြတဲ့တောင်းလေးကိုအမှုဆိုဒါကြားကလာတော့ပါလို့ဆိုရောဘယ်လိုလဲရင်းချက်လဲအများကြီးပေါ့လေအများကြီးညင်းတာပေါ့အာအဲ့လိုကြီးတော့မပြောချင်ပါဘူးဒါပေမဲ့လည်းအဲ့လိုပဲပေါ့ညင်းတာလည်းအဲ့လိုပဲတမီးကဘာမှမပြောပဲသူတို့ကမကြိုက်ကြတော့တာများတယ်ဘယ်လိုသောက်ဆုံးလဲတမီးကိုတီးသွားလို့ပေါ့တမီးပုံစံကိုတီးသွားလို့နေမှာပေါ့တမီးကအဲ့လိုမျိုးအဲ့လိုပေါ့ယောက်ျားလို့လားအဲ့လိုနေတယ်လို့ယောက်ျားလည်းအဲ့လိုတော့လည်းမနေပါဘူးဒါပေမဲ့သူတို့မကြိုက်တော့တာလည်းဖြစ်နေမှာပေါ့အဲ့လိုမျိုးပေါ့ဟိုတငယ်ချင်းလိုမျိုးပဲအကုန်လုံးနဲ့လည်းပေါင်းတယ်ရင်းနှီးခင်မှာပဲအဲ့လိုမျိုးမင်းကလေးလိုမျိုးအဲ့လိုမျိုးပေါ့ချွဲချွဲနှွဲ့နှွဲ့တယ်မလုတ်တတ်တော့လीအဲ့လိုမျိုးတိုက်တဲ့လူလည်းရှိတော့ရှိတယ်ဒါပေမဲ့လည်းမသိတော့ပါဘူး။ဟုတ်ပါပြင်မှန်းတော့ဟုတ်။အဲ့တော့ဘယ်ရွယ်တိရောလိုပဲလုံးလက်လက်ဒါပဲပဲဒီလိုစဉ်းစားတာ။အဲ့လိုမျိုးတော့လည်းမရှိပါဘူး။ဖြစ်ချင်ရင်လည်းဖြစ်သွားမှာပေါ့။အဲ့လိုမျိုးတော့မပြောထားဘူး။တမိခွေလည်းဟဲ့အခုစက်ခွန်ဆိုပေတော့ဘယ်လိုဆိုပြီးတော့မတွေးထားဘူးပေါ့နော်။ဒါပေမဲ့ဟိုအခုအဓိကတော့ပိတ်သက်တွေကိုချပြခြင်းလေးရဲ့အများကြီးအနုမညာလုံးနဲ့လည်းချပြခြင်းလေးရဲ့ပြီးတော့အဲ့လိုကိစ္စတွေနဲ့လည်းမယောမယောကျင်ဦးတမီးရလေအခုဆိုလို့ရှင်လေဟိုဖြေရှင်းခိုင်းတာပေါ့နော်ကျွေးကြရလေတမီးရလေဘာမှအဲ့လောက်ကြီးအရေးကြီးရလို့လေမချင်ဘူးပေါ့ကျွေးကြရလေတမီးစိတ်ပူကြရရှိရပေါ့ဟဲ့အဲ့လိုမျိုးတင်းထွက်လာရှင်မမိုးတိုလေးဘလို့ဖြစ်သွားမလဲဘာညာတကာပေါ့အဲ့လိုမျိုးလေပြောဟိုတမီးတကယ်ဖန်နေရတော့သိပါတယ်တမီးဟိုဘလို့နေလဲဆိုတာဘလို့နေရဲဆိုတာသိတော့အချွေရောက်လေစိတ်ပူရမှာပေါ့နော်အဲ့လိုမျိုးဆိုတော့သမီးရတော့အေးဆေးပါပဲဟုတ်ဟိုဂျင်းလေးပြီးပေါက်တဲ့တော့သမီးတကယ်ကျေးဇူးတော်တော့ဘယ်များလောက်ရှိတယ်ဘယ်များလောက်ရှိတယ်ကိုဂျင်းလေးဘောလာလို့ပေါက်တဲ့အများကြီးပဲအများကြီးပဲဘာလို့ဆိုတော့ဟိုဒီကသမီးအဲ့လိုယောက်ျားလေးလိုနေယောက်ျားလေးလိုနေထိုင်စားတောက်အဲ့လိုမျိုးဆိုတော့လေအဲယောက်ျားလေးတကယ်ချင်းနေလည်းအများကြီးရှိတယ်ဒါပေမဲ့အရင်လိုမျိုးခက်လဲတလီအဲ့လိုမျိုးရင်းရင်းနီးနီးတော့မနေပါတော့ဒါပေမဲ့ဟိုအကုန်လုံးတွေကခင်တယ်ဒါအဲ့လိုမှမွန်မိုင်းဆိုလဲလို့ပဲလေကိုမူလာရုံနဲ့ဆိုလို့ရှိရင်လည်းအရန်ဟိုသူတို့ဆိုတမီးယောက်ျားလေးလိုပဲပေါ့ငါယောက်ျားလိုပဲမြင်နေတာခက်တယ်အဲ့လိုမျိုးလေဟိုတစ်ခေါက်ကတော့လွမ်းနေလို့မာတဲ့
ขาวิ่งเนี่ยเด็กนี่อะไรมิ้งมาอีเจนเนี่ยแบบนี้เนี่ยเป็นแบบนี้ให้กูยังมิ้งมาไปเลยตัวเราอยู่จ้าลูกแบบนี้นะจะมีอะไรก็เราว่าดูตัวเราโตดีเนาะว่าเออเด็กที่วิชาตัวเราเป็นเรื่องดีนะเนาะเด็กเด็กเด็กก็ใส่กูอ่ะอยู่ที่นี่อย่างนี้ที่มีทุกคนดูก็เด็กใส่กูอ่ะพี่ดาวเนาะอ๋ออเมริกาเนี่ยไงเนาะอ๋อยากจะนี่รู้ไปท้าลูลาตัวเลยเนเน่เนาะอ๋อปอบบ้าบ้าลุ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 ลกูกูเนี่ยแหละเฉิงมานุปัญญาดิไปมะรู้ว่าเฉิงกูก็กูเนี่ยฟรีไทม์โซลูชั่นตะเมียอีซีเว็บว่าช็อปปิ้งแล้ววิดแล้วบ่มีโดแล้วบ่มีอปวยบ่อกงลงวิดแล้วแต่ว่าทีก็อยากจ้าได้หลุนี่ล่ะเนี่ยบ่เนาะนั่นแม้โหอยากจ้าใส่กี่ปอกเงินล่ะตัวเลยไม่ปอกกูอยากจ้าใส่ก็ไม่ปอกกูนั่นแม้อะไรเหมือนเนี่ยเราไฉ่ตาอะไรเหมือนว่าตะมี้โหลမျိုးရှိပါတယ်ตะมี้เดียวเนี่ยไม่ปอกอ้ายไม่แชมหมောက်ชูบ่ซะอ้ายก็ดิชื่อดิช่วยโซโลชินอะไรโหลမျိုးซะตะมี้อะไรหนีอ่ะไฉ่ตามิงกะดิซ่าตัวลงว่าอลิ่ตัวปูรองซูได้แหละตะมี้แท้ตะมี้อ่ะมาเนเน่ดิมิงบ่เป็ดตัวดิปูปูสั่นดิเลยบ่เนาะถ้าอะคูเกไปแล้วเชิงไหนดอดิตัวรองปูပြီးတော့ปูสั่นดิเลยบ่เนาะแล้วแม้อะไรโหลမျိုးบ่อ๋อตะมี้อ่ะจ้ะတော့อะไรโหลမျိုးมิงกะดิโหลเลยคราวนี้เนี่ยมิงกะดิโหลผิดตัวอ่ะตะมี้อ่ะอ้ายเนี่ยยกย้ายโหลผิดตัวอ่ะเดี๋ยวไอ้รองมาซะอเมียนပြောคันအဲ့မှာလေဟိုလိုက်ကြည့်ပါလွှင့်လို့ရှိတယ်ဟဲ့ဘလူးထိုင်ညာလဲအဲ့လိုမျိုးပဲပေါ့နော်အာမျိုးစုံမဲ့ဖန်နေရောပေါ့နော်မမေတို့ကအစားအဲ့လိုမျိုးပြောတာလေခါလေးကြောက်လေဟဲ့ငါပြုတ်ပြင်မရပဲပေါ့အဲ့လိုမျိုးပဲပေါ့နော်ကိုကိုကြီးလိုက်တော့မှလေသိရတာလေကိုကိုဆိုဒီတိုင်းဆိုရင်ကိုကိုဟိုဘယ်လိုပြောမလဲစိတ်ထဲမှာဘာမှမသိဘူးလေကိုကိုမထိန်ညှုပ်တာတော့အဲ့လိုမျိုးဆိုပြန်ပြီးတော့ကြီးလိုက်တော့မှဟာအဲ့လိုကြီးနာဆိုပြီးတော့ကိုကိုပြန်ပြီးတော့တွေးမိတာပေါ့နော်အဲ့ကြမှာပြန်ပြင်ရတယ်ဟုတ်လို့ဘာဖြစ်လို့အဲ့လိုဒီတိုင်းတူပါလဲအကြောင်းနေตะเมียไม่ปังได้สออาจารย์ชื่อเอ๊ะอะน่ะจ้ะตะไคร้อย่างมาหมดเลยป่ะเนาะโหตะเมียอ่ะโหดิอสุรมักก็တော့ပါပဲလုံးလုံးပေါ့เนาะကိစ္စမရှိဘူးอสุรဇာပွဲတွေဆိုမဲ့ဒါမြစ်ဗီဒီယိုရိုက်မဲ့ဘာပြောဟိုဒီလိုကြောညာလေးပါလိုက်ရမှာပေါ့ music ဟိုရုပ်ရှင်อ่ะจ้ะတော့တစ်ခုနဲ့တစ်ခုနဲ့ကပွဲလို့မရဘူးပေါ့เนาะဒါถ้าပါတော့အခုဒီလိုမျိုးตะเมียလူငယ်ပုံစံရိုက်နေเนี่ยเออဒီလိုမျိုးအသက်ရွယ်15 16ရွယ်ရိုက်နေတယ်မျက်ခုံးတက်တူကြီးနေဆိုရင်လည်းမဖြစ်ဘူးလေเนาะအဲ့လိုမျိုးဆိုတော့တမီးကဟိုအများကြီးပေါ့เนาะဟိုဒီရုပ်ရှင်ဘက်ကိုလည်းလှုပ်ထားရတဲ့အတွက်ကြောင့်မလို့ natural ပဲနေရတယ်သူတို့ပြင်ပြုတ်ပြင်စရာရှိရင်ပြုတ်ပြင်မယ်တင်မလားသမင်းနုတိုင်လည်းတက်မယ်တင်မလားသမင်းကိုလိတ်လဲလိတ်မယ်ဘာညာတကားဆိုတော့တမီးကသိပြီပုံလဲပြောင်းလို့မရသေးဘူးဒါပေမဲ့အခုကတော့ချင်းပြန်ကစားနေတယ်ချင်းပြန်ကစားနေကိုလုံးကတမီးကဘွားတော့မဟုတ်အောင်ဒါပေမဲ့ဟိုတင်မလားကိုလုံးကသိတယ်နည်းနည်းညက်တယ်လို့မျိုးဖြစ်တာပေါ့เนาะသူများဆိုတသေးလေးလို့ထင်တယ်ပုံထဲမှာဆိုအမေငယ်အပြင်မှာရက်ရှည်ဖြစ်နေတာပေါ့เนาะအဲ့လိုမျိုးဆိုတော့ဟိုနည်းနည်းဟိုပြောင်ပြောင်းလဲနေတာပေါ့เนาะကိုလုံးလေးကိုလည်းအဲ့လိုမျိုးပို့ပြီးတော့လှဆလှနေတယ်အခုကတိတ်မလှတော့အဲ့လိုမျိုးဆိုတော့အဲဂျင်းဒီပိုင်းနဲ့ပြန်ဆော့နေဟုတ်ဟုတ်အကြောင်းတော့အမေကတိုက်တော့တာအမေပဲတိုက်တော့တာပေါ့သမီးကဘယ်လိုလှုပ်လှုပ်ချင်ပါလဲအမေကတော့အမေနဲ့နောက်ကနေ supportive mom ပေါ့เนาะအဲ့လိုအမေမီပဲနောက်ဖြောက်လှုပ်ပေးရဲ့ပြီးတော့ဒီချင်းစော့တာတွေပါရတယ်အဲ့လိုပေါ့မိမိလောက်ခိုင်းနေပြီးတော့အခုဆိုလို့ချင်းလည်း instrument တွေလေးလာနေရယ်အချင်းလေးတွေရေးကြည့်နေရယ်အများကြီးပဲအိမ်မှာအားလို့ရှိရင်လည်းဒီညဉ့်ညံတဲ့သက်ဆိုင်တဲ့ဟာလေးတွေကိုအချိန်ပေးပြီးလှုပ်ဖြစ်နေပါတယ်ဟုတ်ကဲ့ပါအာဒီစော့ပါကြတော့ပါဘလောက်ပါလာဒီစက်ကဟာလေးစော့ပါချင်းကတော့ချင်းကတော့လေချင်းကတော့တမီးကပုံမှန်ပဲစော့မယ်အပြင်းထန်တော့စော့စရာမလိုဘူးဆိုတော့တမီးကအပြင်းထန်စော့ရင်ဟိုအပြုတ်ွားလေစာကြောင်းရုပ်ဖြစ်ွားလိမ့်မယ်ပေါ့နော်ဟိုခြင်းဆော့ရင်လည်းများများစားပြရတယ်လေအဲ့လိုဆိုဝိတ်ကပူကြသွားမှာဆိုလို့ပေါ့နော်ပူတော့မကြပါဘူးဒီရွယ်တော့ပဲဆိုဒီထက်လည်းအခုတမီးကနည်းနည်းအောင်ပိန်နေသေးတယ်ဒါပေမဲ့ခြင်းဆော့ရဆိုတော့တမီးကကိုလုံးလဲလှခြင်းနဲ့ပြီးတော့တက်လုံကလည်းမကောင်းတက်လုံမကောင်းတော့အဲ့လိုမျိုးဆော့ပေးရမှာပေါ့နော်ဆိုတဲ့အခါတော့အမောခံနိုင်တယ်ဒါပေမဲ့အကလိုက်ပါလေတမီးကိုလက်လှုပ်ရှားမှုတိတ်မရှိဘူးတမီးကအဲ့လိုဆိုမမီးကအဓိကကိုလုံးလာတည်နေတာထက်အဲ့ဒီတက်လုံကောင်းမှုကိုလည်းတော့အဓိကပဲပေါ့နော်ကျမ်းမာရေးအတွက်လည်းပါတယ်တမီးကပြီးလို့ရှိရင်မနဲ့မနဲ့ဆိုရင်မထားဘူးအဲ့လိုမျိုးပေါ့နော်ညင်းတဲ့တွေအထိနေတယ်အဲ့လိုမျိုးပေါ့တမီးရဲ့ဘယ်ပါမလဲဟွာကြီးကတနေ့တားကြီးကလေပတ်နေတာမှားနေပြောင်းပြန်နေဖြစ်နေတာပေါ့အဲ့ကြောင့်မမီးကတမီးအများကြီးပြင်ပေးနေတာဒီဟုတ်ဒီတော့တမီးစားတော့ဘယ်ပါလဲစားလိုက်ရတယ်စားတော့ရမ်းစားတယ်အရင်ကလည်းစားတယ်သူ့အတူမဝရတာမဝရပေမဲ့ဟိုနည်းနည်းတော့ပြည့်သေးတယ်အရင်တော့အခုကျတော့နည်းနည်းပင်ကအစားတိတ်မစားအောင်အခုကြောက်ဂျင်းနဲ့ဆော့တယ်ဆိုတော့ဒီနေ့အောင်ဂျင်းသွားမလို့ဒါပေမဲ့အချိန်မရတော့အဲ့တော့မသွားပြစ်တော့ဘူးပေါ့နော်အဲ့လိုဆိုတော့နောက်မနေ့ချက်မှသွားမယ်ဟုတ်ကဲ့ပါအဲ့တော့နောက်ဆုံးနေ့ကတတိယဘက်ဒီကိုပေါ့ဒီကိုပြင်ဆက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 ်ဒီကိုရေးကြတဲ့အစားမျိုးတွေကတတိယဘက်ကဆက်တွေ့ရမယ်
อาตมีผมสวยงามนะลูกบาเบ้พี่พี่บอกเนาะตมีเนี่ยนี่มันยาลูกช้างมือเดียวบอกเนาะมันนี่อ่ะสุดเลยเนี่ยอาบาเบ้พี่พี่อาพี่มาเบ้มาดูเบ้บาเบ้พี่พี่เนาะอะไรมือบอกตมีเอี้ยอาชีเลยอาชีเลยจ้ะกูเห็นนู้นมีเนาะเด็กแกอาพี่เนี่ยดูดิพี่เด็กเรียนมันเลยตมีอะไรเอี้ยเลยจีดูเต็มเลยตมีกูทัชชี่มาแต่เช่นเนี่ยเลยโอ้ปูเสบัวจ้ะบาเลยจ้ะมันนี่อ่ะตมีอ่ะทราบอยู่แต่เช่นทั่วเมย์จ้ะเต็มเนี่ยนี่มาเบ้อะไรพี่ตัวอะไรจ้ะคนว่าฮาร์ดอยู่อะไรมือบอกเนาะใส่เทมาตมีพี่ตัวจ้ะมาสู้ยังยากวะเนาะตมีอยู่อะไรมือจ้ะอาแม่งเนี่ยใส่มันยันเนี่ยจ้ะพี่ว่าตมีเนี่ยใส่ได้ลงมาไม่จ้ะวะตมีอ่ะเอาแค่ลงแม่นู่นเนี่ยลูกช้างมูไทยอัดตัวไปตมีอ่ะตมีกางเนี่ยมาได้ชีเลยอาจารย์มึงอาลงตมีอ่ะริงจ็อบเจ็ดด้วยตมีอ่ะมูเซลีด้วยกางลงเสบียวจูด้ามาแล้วอาลงเลยจูดจะมาเส้นมูยาวไปเลย